Yellow Goa Note 10 5G ne Note 11 5G ne Yuya Kenny de Hazel, you know. Today, Unbox lo we make a be memorally aro. Redmi Note 11 series Zeta Dazon Pite Redmi Note 11 liu. Unbox lo biro adudu chijama phipare. Aro majikema Redmi Note 11 Lega yakin twashi gere Note 10 the ba swansong yi pu kaung la le. Bari we yaw twa le chonoru adudu spec ko ayin ji lai aung ba. Redmi Note 11 ye display aro chonoru bama yakin version that total pyaung le la mu mashi be and 90Hz refresh rate supportပေးတဲ့ IPS LCD Full HD Plus display ကိုတက်ဆင်ပေးထားတယ် Adaptive SIP နည်းပညာပါဝင်တဲ့အတွက်ကျွန်တော်အလိုလျောက် 15Hz 13Hz 16Hz 19Hz ကိုအလိုလျောက်ထိန်းညှိပေးမယ်ဆိုတော့ Note 10 5G မှာသုံးလို့ရတဲ့ display အတိုင်းပဲအသုံးပြုနိုင်မှာဖြစ်တယ်ဒါပေမဲ့ screen size ကတော့ 6.6 inch ဖြစ်သွားတဲ့အတွက် 0.1 လေးနည်းနည်းပိုကြီးသွားတယ်လို့ပြောလို့ရပါတယ် Total လာတဲ့တစ်ချက်ကတော့စွမ်းဆောင်ရည်ပိုင်းမှာစွမ်းဆောင်ရည်ပိုင်းမှာဆိုရင်တော့ Dimensity 810ကိုအသုံးပြုပေးလိုက်တာဖြစ်တဲ့အတွက်တော့ရခင် version ထက်ပုံမကောင်းမွန်တဲ့စွမ်းဆောင်ရည်ကိုရမှာဖြစ်ပါတယ်ဒီမှာ Note 10 5G မှာပါဝင်တဲ့ Dimensity 700နဲ့ယခု Note 11 5G မှာပါဝင်လာတဲ့ Dimensity 810ရဲ့ကျွန်တော်တို့စွမ်းဆောင်ရည်လေးကိုရှင်းကြည့်လို့ရအောင်ဇာတ်လေးပြပေးထားပါတယ်အားလုံးမြင်တဲ့အတိုင်းပဲ Antutu benchmark မှာရရှိရဲ့ score မှာလည်းDimensity 810ကအနည်းငယ်တာရာကိုတွေ့ရမှာဖြစ်တယ်လို့သူရဲ့ single core multi core scoring မှာလည်းရခင်ထွက်ရှိခဲ့တဲ့ version က SoC ထက်ပိုမိုတာရာကိုတွေ့ရှိရမှာဖြစ်ပါတယ်ကင်မရာဘိုင်းကိုပြောရမယ်ဟဲ့ဆိုရင်တော့အမြင်အားဖြင့်ကြည့်လိုက်ရင်တော့ကျွန်တော် Note 11ဒီ dual camera setup ဖြစ်သွားလို့ကင်မရာ၃လုံးမပါဘူးဆိုပြီးတော့စိတ်ဆင်းရဲစရာရှိကောင်းရှိပါလိမ့်မယ်ဒါပေမဲ့တကယ်တော့ Note 10 5G မှာပါတဲ့ကင်မရာဟာ48 megapixel main camera နဲ့2 megapixel depth sensor 2 megapixel macro lens ကိုပဲအသုံးပြုထားတာဖြစ်တဲ့အတွက်တော့ကျွန်တော်တို့ ultra wide lens မပါခဲ့ပါဘူး Note 10 5G မှာအခု Note 11 5G မှာတော့ကင်မရာအလုံးကြီးကိုတော့ short လိုက်တယ်ဒါပေမဲ့50 megapixel main camera ဖြစ်သွားတာရေမြင်ကွင်းကျယ်ရိုက်လို့ရတဲ့ ultra wide lens 8 megapixel တက်ပေးလိုက်တာဟာရခင်ကင်မရာ၃လုံးတက်ပိုအဆင်ပြေတယ်ပိုကောင်းတယ်လို့ပြောလို့ရပါတယ် Selfie camera တော့16 megapixel ကိုပဲအတူတူတက်ဆင်ပေးထားတာတွေ့ရပါတယ်။ Battery ဘိုင်းအနေနဲ့ကတော့ 5000 mAh battery ပါဝင်ပြီးတော့တိုးတက်လာတာ charging ဘိုင်းကိုလို့ပြောလို့ရပါတယ်။ရခင် Note 10 5G version မှာ81 fast charging ကိုသာအသုံးပြုပေးထားပြီးတော့အခု Note 11မှာတော့33 watt fast charging တက်ဆင်ပေးလိုက်တဲ့အတွက် 5000 mAh battery ကိုတနာရီအတွင်းမှာအားပြည့်ပြန်လည်ဖြည့်တင်းနိုင်မှာ speaker ကတော့ကျွန်တော်တို့အားလုံးသိတဲ့အတိုင်းပဲ Note series တွေမှာပါနေကြdual stereo speaker ပဲပါဝင်လာပြီးတော့ကောင်းမွန်တဲ့အတန်ထွက်ကိုရရှိမှာဖြစ်ပါတယ်။လောဆယ်ကျွန်တော်အရောင်အနေနဲ့က2မျိုးဝယ်ယူရရှိနိုင်ပြီးတော့ကျွန်တော်တို့လောဆယ် blue နဲ့ white နဲ့ကတော့မြန်မာပြည်ဈေးကွက်ထဲကိုဝင်ရောက်ရှိနေပါပြီ။ RAM 4 ROM 128 version ကိုဝယ်ယူနိုင်ပြီးဈေးနှုန်းက3,900ခွဲဝန်းကျင်ဈေးနဲ့ဒီမီရောင်တဲ့ဖုန်းဆိုင်တိုင်းမှာမီမြန်ဝယ်ယူနိုင်ပါတယ်။ရှေ့မှာပြောခဲ့တဲ့ကျွန်တော် feature လေးတွေအတိုင်းတကယ် unboxing ဖွင့်ကြည့်တဲ့အချိန်မှာမိုက်လား Note 11လေးကိုတူတူ unbox လုပ်ပြီးတော့ကြည့်လိုက်ရအောင်ပါကဲဒါကတော့ကျွန်တော်တို့ Redmi Note 11 version လေးပါ RAM 4128 version ပါဘူးမှာဒီမှာကျွန်တော် 5G ပါမယ် Quick Charging 33 watt support ပေးတဲ့အတွက်ကတော့ဒီမှာ33 watt ဆိုပြီးတော့ရေးပေးထားတွေ့ရမှာဖြစ်ပါတယ် Variant အနေနဲ့ကတော့ဒီမှာ RAM 4128 version ပဲဖြစ်ပါတယ်China version ပဲထွက်ပါသေးတယ်ကဲအဲ့တော့ဘာတွေပါတော့ကြည့်လိုက်အောင်ကျွန်တော်တို့ပုံမှန်အတိုင်းပဲဗောလား user guide ပါမယ်သူရဲ့ကျွန်တော်တို့ 0.7 လောက်ထူတဲ့ silicon ပါမယ်ပြီးရင် SIM ejector ပါမယ်ဒါကတော့ကျွန်တော်တို့အဖြူရောင်လေးပါเนาะကျွန်တော်တို့ Note 11 5G Redmi Note 11 5G အဖြူရောင်လေးပါdesign မိုက်တယ်ပေါ့เนาะနောက်ကသူကျွန်တော်တို့ sparkling လေးကြေးပေးထားတယ်စိန်ပုံလေးတွေကိုဒါပေမဲ့သူ့ရဲ့ frame က plastic ပါပဲပေါ့เนาะကျွန်တော် plastic ပါပဲစမ်းကျင်နေဆိုတော့ကျွန်တော်တို့ဆိုင်မှာဟိုခင်းပေးထားမှာပေါ့ဒါလေး test လုပ်တဲ့ဖုန်းနေနဲ့ခင်းပေးထားမှာဆိုလာဆန်းလို့ရပါပြီ
ဖြူရောင်လေးပါပဲပေါ့เนาะဒါအဖြူရောင်လေးပါเนาะကျွန်တော်ဒီမှာကြည့်လိုက်အဖြူရောင်လေးပုံစံဒီဇိုင်းနေထားတော့အရင် Note 10 5G နဲ့တော်တော်တူတယ်ဒီဇိုင်းလေးကတော့လှတယ်ဗျအဖြူဆိုတာဒီနောက်ကငွေမုံလေးကျဲထားတယ်နောက် 3D cap ပဲကျွန်တော်တို့ Note 11 Pro 5G မှာကြတော့ Note 11 Pro မှာကြတော့ကျွန်တော်တို့နောက်ကလုံးဝ4000ဆန်ဆန်ဒီဇိုင်းပေါ့အရင်ကျွန်တော်တို့ Note 10 5G ကိုင်းနေဆိုတော့သူကဟိုကိုင်းလို့ကောင်းအောင်တော့ဒီလိုအခုံးလေးခုံးပေးထားတယ်ပေါ့နော် 3D cap လို့ခေါ်တာပေါ့သူတို့ခေါ်တော့เนาะကျွန်တော်တို့ဒီဇိုင်းပိုင်းအနေနဲ့ကတော့အရင် Note 10 5G နဲ့နှီးစပ်တယ်ကင်မရာကဒီမဲ့အားလုံးမြင်တဲ့အတိုင်းပဲဒီ3ခုကအတူတွေပါဟာဒါဒီမဲ့50 megapixel main camera ပါမယ်ပြီးရင်ကျွန်တော်တို့8 megapixel ultra wide lens ပါမယ်ဒါပဲပေါ့เนาะထိရောက်တကယ်သုံးပြမဲ့ဟာတွေနောက်ပုံမှန်မြင်တဲ့အတိုင်းပဲကျွန်တော် 3.5mm jack audio port ပါမယ် type C dual speaker ထိပ်နဲ့အပေါ်နဲ့ dual speaker နောက် IR blaster ပါတဲ့အတွက် remote အနေနဲ့သုံးလို့ရမယ်ကျွန်တော်တို့ fingerprint ကတော့ side mount fingerprint ပဲလာမယ်ပေါ့ okay အဲ့တော့ SIM tray ပင်လေးတော့တစ်ချက်ပြမယ် SIM injector လေးထိုးကြည့်လိုက်အောင် power လေးဖွင့်ထားလိုက်အဲ့တော့ SIM tray ကတော့မြင်တဲ့အတိုင်းပဲကျွန်တော်တို့memory card ထည့်သုံးမယ်ဟိဆို single တစ်ကပ်ပဲတကယ်လို့ single နှစ်ကပ်ထည့်သုံးမယ်ဟိဆိုရင်တော့ကျွန်တော်တို့ memory card ထည့်လို့မရဘူးပေါ့ကြည့်ရပြီเนาะဒီလောက်ဆိုအဲ့တော့ဒါ power ဖွင့်ရင်းနဲ့ထပ်ပြီးတော့ဘာတွေပါတော့ကြည့်အောင်โอเคအဲ့တော့ဒီမဲ့အားလုံးမြင်တဲ့အတိုင်းပဲ33W fast charging ရယ်သူ့ရဲ့ type C ကျိုးပါမယ်เนาะကျွန်တော် original type C ကျိုးရယ်33W fast charging ခေါင်း original ခေါင်းပါမယ်เนาะဒါဆိုရင်တော့ဒါသူ့မှာပါတဲ့ပစ္စည်းတွေပါတကယ်လို့ကိုကဟာလား Redmi Note 11 5G လေးဝယ်တဲ့ဟိဆိုရင်တော့ပါမယ်ပစ္စည်းတွေကတော့ SIM injector ပင်ပါမယ် 0.7 silicon ပါမယ်ဖုန်းပါမယ် 33W fast charging ခေါင်းရယ် type C ကျိုးရပါမယ်ပေါ့ဒါပဲပါပါမယ် okay အဲ့တော့ကျွန်တော်တို့ဆက်ပြီးတော့ကလီလိုက်အောင်ပါဆက်ပြီးတော့ဝင်ပြီးတော့ကြည့်လိုက်အောင်ပါအဲ့တော့ display ကတော့ display touch sensitivity အားလုံးဒီရခင်ထွက်ခဲ့တဲ့ Note 10 5G နဲ့အားလုံးအတူတူပါပဲတန်ကြရပါပြီဒါဆိုကျွန်တော်တို့ဝင်လို့ရသွားပြီပေါ့နော်အော် display ကလည်းနော်ကျွန်တော်ဒီမယ်လင်းရတာအဆုံးထိတင်ပြီးထားလိုက်ပြီပေါ့အဲ့တော့ display ဘိုင်းကတော့ထူထူပြောစရာမရှိဘူးပေါ့နော်ကျွန်တော်တို့ဟိုအရင်လိုပဲ adaptive sim ပါလားဆိုတော့ကျွန်တော်ဒီမှာ display မှာကြည့်လိုက်ပါဟလား refresh rate 16Hz 90Hz 90Hz ထိထားလို့ရမယ်ပေါ့ဒါပဲပေါ့ပြီးရင်ကျွန်တော်တို့ပုံမှန်ပါတဲ့ feature တွေကတော့ကျွန်တော်တို့ send ပြီးတရားဘာမှထူမရှိဘူးကင်မရာရိုက်မယ်ပြီးရင် YouTube ကြည့်မယ်ပေါ့နောက်တစ်ချက်ကြည့်ရကျွန်တော်ဘာကြည့်စရာရှိတုံးဆိုတော့ Google service ပါပြီလားတစ်ချက်ကြည့်ပြရပါမယ်sorry ပြထမအောင်ဆို account access လောဆယ်တော့ဒီမှာ basic Google service မပါသေးဘူးပေါ့နော်ကျွန်တော်တို့ basic Google service မပါသေးပါဘူးအဲ့တော့ update မှာများပါမလား global ကတော့လောလောဆယ် ROM ထွက်သေးတဲ့အတွက်တော့ change လို့မရသေးဘူးကျွန်တော်တို့အဲ့ဒါကတော့စမ်းပြီးတော့ပြန်ပြောပြပါမယ်ပေါ့နော်အဲ့တော့အရင်ဆုံးကျွန်တော်တို့ကင်မရာလေးအရင်စမ်းလိုက်အောင်เนาะကင်မရာကတော့15 megapixel ကင်မရာပါပါတယ်ဆိုတဲ့အတိုင်းထုံးစံတိုင်းပဲကင်မရာ feature တွေကတော့ကျွန်တော်တို့ဒီမဲ့မိုးမှာတစ်ချက်နေလိုက်ရင်ကျွန်တော်ရိုက်လို့ရရင်15 megapixel ပါမယ်နောက် AI watermark ပါမယ် slow motion ရိုက်လို့ရမယ် short video ပါမယ် vlog မှုတော့ဒီမဲ့မထည့်ပေးထားဘူးပေါ့เนาะအဲ့တော့ကျွန်တော်တို့ဒီ15 megapixel လေးနဲ့တစ်ချက်စမ်းပေးပါမယ်ကျွန်တော်တို့ကင်မရာကတော့အရင်ထွက်ခဲ့တဲ့ကျွန်တော်တို့ Note 10 5G ထက်တော့နည်းနည်းပိုတာလာတယ်လို့ပြောလို့ရပါတယ်အရင်ကောင်တက်တော့နည်းနည်းပိုတာလာတယ်လို့ပြောလို့ရပါတယ်ဒါပေမဲ့ Note 10 5G ကင်မရာလည်းတချို့ကျတော့မကြိုက်ကြဘူးเนาะဒါပေမဲ့ game ဆော့ဖို့ပဲဝယ်ကြတာပေါ့เนาะဒီကောင်လေးဝယ်တယ်ဟဲ့ဆိုရင် Note 10 5G က game ဆော့ကောင်းတယ်ဆိုဒီကောင်ပို game ဆော့ကောင်းတယ်ပေါ့ကဲဟုတ်ပြီအဲ့ဒါပြီးရင်ကျွန်တော် ultra wide lens လေးတစ်ချက်ဆန်းအောင်ultra wide lens ကထုံးစံတိုင်းပေါ့ကျွန်တော်ဒီမှာ 1.8 ဆိုတော့ဒီမှာကျွန်တော် 0.6 ပြောတာ ultra wide lens ပေါ့နော် ultra wide ရိုက်ကြည့်မယ်ဒါကတော့နည်းနည်းပြုတ်လေးတွေရှိရပေါ့နော်ဒါပေမဲ့ကင်မရာကနှစ်ခုမနေ့က Note 11 Pro နဲ့ Note 11 နဲ့ချိန်ကြည့်လိုက် Note 11 Pro ကပိုကောင်းတယ်ဗျာတိတာဆိုရက်ဆက်ဆန်းပြီးရိုက်လိုက်တာဆိုတော့ဒီ ultra wide lens ကိုနှစ်ခုလုံးက Note 11 Pro ကကင်မရာပိုကောင်းတယ်ဒီကောင်ကတော့function ဆုံးနေဆိုတဲ့အနေအထားတစ်ခုပဲပေါ့နော်ကျွန်တော်ပြောလို့ရတာ function ဆုံးတဲ့ကင်မရာတစ်ခုလိုပဲပြောလို့ရတယ်။ဘာလို့ဆိုတော့ဒီမှာချိန်လိုက်ပြီးဟေးဆိုရင်ညပိုင်းချိန်လိုက်တာတွေကဒီ
ကျွန်တော်တို့ပြုတ်တွေထားပါတယ်ပြုတ်တွေထားတယ် crispy clear မဖြစ်ဘူးပေါ့နော်နည်းနည်းတော့ဟိုရှိပါတယ်နောက်ကင်မရာလည်းကျွန်တော်တို့ကဟို unboxing လုပ်တဲ့အချိန်မှာကင်မရာကြီးကိုတည်ချာဆန်းတာဖြစ်တဲ့အတွက်ကတော့တိတ်ပြီးတော့မပြောရဘူးနော်တိတ်ဘယ်လိုကောင်းလဲမကောင်းဘူးတိတ်ပြောလို့အဆင်မပြေဘူးportrait ရိုက်ကြည့်မယ် portrait ရိုက်မယ်ကားလေးကို portrait ရိုက်မယ်ဒါကကျွန်တော်တို့ portrait မူနဲ့ရိုက်ထားတဲ့ကားပုံလေးပါဗီဒီယိုတစ်ချက်ကြည့်အောင်ဗီဒီယိုမှာဆိုရင်တော့ကျွန်တော်တို့အားလုံးမြင်တဲ့အတိုင်းပဲ Full HD ပဲရိုက်လို့ရတယ် 4K ထိမရဘူးကျွန်တော်တို့ Note 11 Pro မှာဆိုရင်တော့ 4K ထိရတယ်အဲ့ဒါတော့မထူးဆန်းပါဘူး Note 10 5G ရော Note 11 5G ရောဒီတကယ်တမ်းပြောရရင်တော့ကင်မရာကိုဇောင်းပေးတဲ့ဖုန်းလည်းမဟုတ်ဘူးသူကဈေးတက်နဲ့ 5G သုံးလို့ရတဲ့ဖုန်းတစ်လုံးအနေနဲ့ထုတ်တယ်ကင်မရာတော့ခဏလေးအများကြီးပါအောင်တော့50 megapixel လို့48 megapixel လို့ဆိုပြီးတော့ထုတ်တာပေါ့နော်ကဲအဲ့တော့ပြီးရင် selfie video ကဘယ်လောက်ထိရိုက်လို့ရတော့ထုံးစံတိုင်းပဲ selfie နဲ့လည်း Full HD selfie camera နဲ့လည်း Full HD ပဲရိုက်လို့ရမယ်ပေါ့နော်အဲ့တော့ဓာတ်ပုံလေးရိုက်ကြည့်အောင် AI လေးဖွင့်ရိုက်ပေါ့ဗျာ AI လေးဖွင့်ရိုက်တဲ့ဟေးဆိုတော့နည်းနည်းကြည့်ရဖြစ်အောင်ပို့ပြီးတော့ပြင်ပေးမယ်ပေါ့အဲ့တော့ကျွန်တော်ဒါက AI ဖွင့်ထားတဲ့ selfie camera လေးပေါ့နော်ဒီဘက်ကတော့ AI မဖွင့်ထားတဲ့ AI မဖွင့်ထားတဲ့ရုပ်လေးပေါ့ဟိုဘက်ကတော့ရိုက်တာဒီကောင်လား selfie ကတော့မစိုးပါဘူးသူ16 megapixel ဘေးကကျွန်တော်တို့ဒီစပင်လေးရအစနော်မိုက်တယ် selfie တော့မစိုးဘူးကျွန်တော်တို့ကင်မရာကတော့အခုစမ်းဝယ်ထားပြီးတုံးထားရသူအပြင်မှာရိုက်တဲ့ပုံလေးမှာကြည့်မှပို့ပြီးတော့သိတာလိမ့်မယ်အဲ့တော့ဆိုလိုချင်တာကတော့ selfie camera တော့အခုညမီးအောင်လဲရှိလို့မသိရိုက်တာလှတယ်ကျန်တဲ့50 megapixel နဲ့ရိုက်တဲ့ပုံတွေကတော့တကယ်သုံးနေတဲ့ user ချင်းပဲ sharing လုပ်ပြီးတော့ဟိုပြောကြတာပို့ပြီးတော့အဆင်ပြေမယ်ပေါ့နော် update တင်တာတော့ဆန်းပြီးသွားပြီ 12.3.4 မှာလဲ 12.5.4 မှာလဲလောလောဆယ်အထိကတော့ကျွန်တော်တို့ဆန်းပြီးတလောက်ကတော့ basic Google service ပါလာတာမတွေ့ရသေးဘူးအဲ့တော့လောလောဆယ်ပြောရမယ်ဟိဆိုရင်တော့ Google service အဆင်မပြေသေးဘူးလို့ပြောလို့ရတယ်အတန်နဲ့ရုံနဲ့ဆန်းမှုအတွက်ကတော့ကျွန်တော်တို့ YouTube တစ်ချက်လေး browser တွေကနေဝင်ကြည့်ပြီးတော့ပဲအတန်တွေလေးပဲနည်းနည်းဆန်းပြီးလိုက်ပါတော့မယ်global run ထွက်တာပဲဖြစ်ဖြစ် basic Google service ထွက်လာတာပဲဖြစ်ကျွန်တော်တို့ page ကနေပြီးတော့ပဲအတိပေးပေးပါမယ်ကြတော့တော့ကျွန်တော် YouTube ကို browser ကနေဝင်ကြည့်ကြတာပေါ့ဒီရောကျွန်တော်တို့ဟလာ Full HD ရပါတယ်အတန်းတော့ဟောကြောင့်ဒီမဲ့ speaker dual speaker ဖြစ်တဲ့တော့ကတော့နှစ်ဖက်လုံးကထပ်ပါတယ်အဲ့တော့လောလောဆယ် YouTube ကြည့်ကြရင်တော့ဒီလိုမျိုး browser တွေကပဲဝင်ကြည့်လို့ရမှာဖြစ်ပါတယ်ကျွန်တော် video screen ပြည့်ကြည့်လို့ရအောင်ဗီဒီယိုထည့်ပေးလိုက်မယ်နော်အဲ့တော့သိရမို့လားအရင်ကျွန်တော်တို့ပြောပြထားတာအားသားထဲမှာတို့ online service ကိုပေးလိုက်ရင်ညံသွားပြီပေါ့နော်တက်တာ okay ဟုတ်ပြီအဲ့တော့ local video နှစ်ခုရှိတယ်ဒီအရင်ဆုံးစိမ့်ဆူဆူလေးကြီးမှဆိုဒီကောင် display ကတော့ကျွန်တော်တို့အရင် display နဲ့အတန်ကတော့မပူပါနဲ့မိုက်ပါတယ်နောက်ချန်တယ်ဒါ brightness တောင်အကုန်မတင်ရသေးဘူးနှစ်ခုလုံးကကျွန်တော်လာ serious speaker ဖြစ်တဲ့အတွက်ကတော့အတန်ထက်ကျွန်တော်တို့Note 10 5G ရအတန်ထွက်တိုင်းပဲမပူနဲ့ display ကလည်း Note 10 5G ရလို့ပဲသုံးအောင်ပါဖြည့်ကြည့်လို့ရအောင်မိုက်ပါတယ် IPS LCD လည်းဖြစ်တယ် display ကတော့သူမိုက်တယ် display ကတော့မိုက်တယ် display ကတော့ကျွန်တော်အပြည့်ပြောစရာမရှိပါဘူးအတန်ကတော့ထုံးစံတိုင်း dual speaker ဖြစ်တဲ့အတွက်
ကုန်လုံးပိုကောင်းတာတော့ Note 11 Pro ကပိုကောင်းပါတယ်ကျွန်တော်တို့ဒီလောက်ဆိုရင်တော့ Note 11 Pro မှာပါတဲ့ဟာတွေရောဟာလားကောင်းတဲ့ဟာတွေမကောင်းတဲ့ဟာတွေအားလုံးသိပြီလို့မျှော်လင့်ပါတယ်လောဆယ်အထိကတော့ Google Service မရသေးပါဘူး Redmi Note 11 လေးဟာ Note 10 5G ရဲ့ upgrade version ဖြစ်တာနဲ့အညီစွမ်းဆောင်ရည်ရလဲ Note 10 5G တဲ့အနေငယ်ပိုကောင်းတယ်ကင်မရာဘိုင်းမှာဆိုလဲ ultra wide lens ပါလာတာပိုကွတ်တယ်နောက်ထပ်တစ်ချက်အနေနဲ့ကတော့33 watt fast charging ပါသွားတဲ့အတွက် Note 10 5G 9000 Note 10 5G မှာ 9000 mAh ကိုအားသွင်းရတာ81နဲ့အားသွင်းရတာကြားတယ်ဆိုတဲ့သူတွေအတွက်ကတော့33 watt fast charging နဲ့အားသွင်းလို့ရမယ်အဲ့တော့ Note 10 5G ကိုင်တဲ့လူတွေလည်းစိတ်မညစ်ပါနဲ့အနေငယ်လေးပဲတာသွားတာဆိုတော့ဟိုတိတ်တော့ပြဿနာမရှိဘူးပေါ့အဲ့တော့တကယ်လို့ကိုက Note 10 5G နဲ့ Note 11 5G နဲ့ရွေးရခက်နေတဲ့ဟိဆိုရင်တော့ Note 11 5G ကိုပဲဒီချိန်မှာဝယ်သင့်တယ်လို့ပြောလို့ရပါတယ်စွမ်းဆောင်ရည်တာမယ် quick charging ရမယ်ကင်မရာ ultra wide lens နဲ့15 megapixel ပါမယ်ဆိုတော့အဲ့ဒါတွေဒီရခင်ထွက်ရှိခဲ့တဲ့ Note 10 5G တဲ့တာတဲ့အချက်တွေလို့ပြောလို့ရပါတယ်အဲ့တော့ဒီနေ့ unbox လေးကိုကျွန်တော်တို့ဒီမှာပဲအဆုံးတက်လိုက်ပါမယ်အားလုံး stay safe stay strong ပါခင်ဗျာ